ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်22ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာရှုဖို့အကျဉ်းချုပ်မှခြင်းကိဉ္စုကောပမတုတ်တရားတော်လိုက်တဲ့ခါကြလေရှင်ဘုရားခင်ကုရမေကြီးသည်1992ကျင်းတိုင်းတိုင်းအရေးကြီးတဲ့စကားကိုမှားတယ်ဆိုတာဒကာဓမ္မတွေမှတ်ရလိမ့်နော်ဘယ်လိုများကိုရာကြီးကအရေးကြီးပြောပါလိမ့်မလဲလို့ဘုရားခင်ကုရမေကြီးကအရေးကြီးပြောပါလိမ့်မလဲလို့ဒကာဓမ္မတွေစူးစူးဆိုက်ဆိုက်ပဲမှတ်ကြပါနော်ကုရမေကြီးကပြန်1992ကျင်းတိုင်းတိုင်းမှားတယ်ဆိုတော့ဖြင့်ဩတမင်းညာရေးကြည့်လို့မှာတာမဟုတ်ပါလားအလုံးအလုံးရေးကြည့်လို့မှာတယ်ဆိုတဲ့ဥစ္စာဖြင့်တက်ရုံမှားစရာမရှိပါဘူးဒါရင်ဒီမှာတဲ့အတိုင်းဘုန်းကြီးတို့ဒကာဓမ္မတွေပြည့်စက်ရတော့မယ်ဆိုတဲ့ဥစ္စာသေသေချာချာမှတ်ရလိမ့်မယ်အလုံးခန္ဓာစသိမ့်မငြိမ့်နေတဲ့ပုဂ္ဂိုလ်ဟူသမျှဖြင့်ကိစ္စရလိမ့်မယ်ခန္ဓာစသိမ့်ငြိမ့်မိတဲ့ပုဂ္ဂိုလ်တွေတက်မှာတော့ဒါအရေးမကြည့်တော့ပါဘူးခန္ဓာသတ်သိမငြိမ်းသေးတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဩဘုရားကြီး1992ကျင်းတိုင်းတိုင်းမှာတာဖြင့်တို့ကသမဉ္ဇဏနဲ့ထမလဲမရဘူးသမဉ္ဇစိတ်ကူးလေးနဲ့နေလို့မတော်ဘူးခိုင်းတာလှုပ်ပြီးဒီကလည်းပြောတာမှတ်ပြီးခိုင်းတာလှုပ်ဖို့အရေးဟာဖြင့်အရေးကြီးတဲ့ပုဂ္ဂိုလ်ကရှိတယ်ဆိုရင်မသိတဲ့ပုဂ္ဂိုလ်ကရောင်ချာချာလုံးနေလို့မတော်ဘူးအရေးကြီးပါတယ်ဆိုတော့စိတ်ထားပြင်းပြရမယ်ဆိုတာကိုလည်းမှတ်ကြပါဒါကြောင့်ဝန်ရတပတ်လိုလိုသတိပေးရတယ်လို့ဥက္ကမောင်းတို့မှတ်ရလိမ့်မယ်နော်။ဘုရားတော်မှာ1992ကျင်းမှာတော့ဘုန်းကြီးတို့ခொနည်းရတပတ်ခဏခဏသတိပေးရမှာပေါ့။ဘုရား45ပါးတဲ့နေသွားတာပဲ1992ကျင်းတိုင်းတိုင်းမှာသွားတယ်ဆိုတော့ဒါတော်တော်ရေးကြည့်တယ်ဆိုတဲ့အဓိပ္ပာယ်ရှင်းတယ်။ဘာတုံးဆိုတော့ဇာတဘိက္ခွေမာပမာတ္တထာဘိက္ခူရံတို့ဇာတခန္ဓာကိုဥပဒနာရှိကြခန္ဓာပါလို့ဝမာပမာရထသာယသမီးစီပွားရေးကြောင့်မေ့မနေနဲ့သာယသမီးစီပွားရေးကြောင့်ဗါတဲ့ခန္ဓာဥပဒနာရှိတဲ့အလုပ်ကိုသာယသမီးစီပွားရေးကြောင့်မေ့မနေနဲ့ဩဘုရားခင်ကိုရမကြီးခန္ဓာဥပဒနာရှိကြပေးချကြမှာနော်သာယသမီးစီဝါးကြောင့်တော့ဩသာယသမီးစီဝါးကြောင့်တော့မဲ့မနေကြနှင်းလို့လို့မှားထားပြန်တော့ဩတော်တော်ရေးကြည့်တဲ့စကားပါလားဆိုတော့ပေါ်မလာဘူးတော်တော်ရေးကြည့်တဲ့စကားဆိုတော့ပေါ်ပြီးဒီကလာလာတော့ဒကာဓမ္မတွေကမသိတဲ့ပုဂ္ဂိုလ်ကတော်နေလို့တော်ပါမလားမသိတဲ့ပုဂ္ဂိုလ်ကတော်မနေကြပါနဲ့ဆိုတော့ဘုန်းကြီးတို့ကဘုရားဣတိပိသားတွေဖြစ်နေတော့ဒဂရမတွေမှားပြန်တယ်။ဒဂရမတွေကတော့ဒီကလည်းကျွင်ကျင်သီးကမဟုတ်တော့ဘူး။ဘုံတပ်ပြီးထားတာကလေးကလည်းနေပြီဒီကလာနေပြန်တော့မသိကြတော့ဘူး။အရေးကြီးတာကိုအရေးကြီးသလိုဆရာသမားကကောင်းရာကိုညွှန်ပြရမယ်ဆိုတဲ့ဝတ္တရားရှိ။ဒါကြောင့်ဇာယတဘိက္ခွေဘိက္ခွေငါးချစ်သာတပည့်များတို့ဇာယတသမထဥပဒနာလုပ်ကိုရှုကြกว่าဥပဒနာလို့ရှုကြပါဗောဗျာမဟာပမာရထသာယသမီးစီဝါရဲ့ကြောင့်မေ့လျော့ပော့ဆမနေလိုက်ပါနဲ့သာယသမီးစီဝါရဲ့ကြောင့်ဗါတဲ့ဘာလို့ဘာလို့နေရပါတယ်မင်းတို့ဒီလိုမလုပ်လို့ရှင်ဘာဖြစ်မလဲလို့မေးတဲ့အခါကျတော့မှပစ္စာတရားညောင်ဆောင်လျောင်းဆက်တဲ့အခါကာလကြမှမင်းတို့ဒီတဲ့ခန္ဓာရရတရားညံဆောင်လျောင်းဆက်ရဥမာပဲကွာကိုယ့်ရကန်းထဲမှာကိုယ်သေးဖို့ရကိစ္စရှိကြသေးတယ်ကိုဗျာမရှိကြပဲဘူးအဲ့ဒီရှိတဲ့ခါကျတော့မှဝိပရိသာရိနောဩငါဒီသာယသမီးစီဝါရေးလိုက်နေတဲ့အတွက်ငါဖြင့်ခဲကြီးခက်ပါဘောလားလို့နှလုံးမသာရခြင်းရှိကြကုန်ဒီမာဟုဝထအဲ့ဒီချိန်ကြမှာမဖြစ်ကြကုန်လင်
ဘာသမီးရှိဘွားရဲ့ကြောင့်ဒီချိန်ကျမှမင်းတို့ဒီမျက်ကြီးငယ်မကြကြနဲ့ဟုတ်ပါဘူး။ gain ဒါပြန်ဥက္ကမောင်ဒါရေးမရှိဘူးလားရှိပါဘူး။1992ချိန်တော့မှန်ပါဘူး။ဘိရက3ဘုံကိုချုံလိုက်တဲ့အခါကျတော့ဒီပါရာတွေဒီလိုဇာရဘိက္ခူမဟာပမာရဒ္ဓဆိုတဲ့မှားလုံးတွေကိုစုလိုက်လို့ရှိရင်ဖြင့်1992ချိန်တိုင်နေရှေ့ဆရာတွေမှတ်ထားကြတယ်နော်မှန်ပါဘူး။ gain ဒါပြန်ဒကာရမတွေဘုန်းကြီးနဲ့ကွာအာလုံတန်ဃာတော်တွေရောဒီတရားဓမ္မတွေရောသေယညောင်ဆောင်ကတော့သေယအိယာကတော့ဖြင့်ချွတ်တို့ခမည်းတော်တွေ့ကြကြုံကြရမှာမလွယ်ရမ်းပေါ့ဗျာမလွယ်ပါဘူးခုလိုဥပဒနာတွေကရှိမလားဒါနသီလတွေကချွတ်တဲ့ဥပဒနာအလုပ်ကလည်းမလုပ်ဖဲနေပြီဆိုမှဖြင့်ကိုတယောက်တည်းမြင်ရတဲ့ကိစ္စလာလိမ့်မယ်တဲ့ဥက္ကမောင်မှန်ပါပါဗျာတရားဓမ္မတော့ဘယ်လိုမြင်ရမှာလဲကိုယ်တယောက်ချင်းမြင်ရတဲ့ကိစ္စတွေလာလိမ့်မယ်လို့မောင်ထွန်းလိုင်းတို့မောင်ကိုတို့မှတ်ရမယ်မှန်ပါဘူးကိုယ်တယောက်ချင်းမြင်ရတဲ့ကိစ္စဆိုတော့ဒကာဓမ္မတို့ဘုရုမာလည်းပြောလို့တိုင်မင်းလည်းအကူညီတောင်းလို့မရတဲ့ကိစ္စဆိုလို့တဲ့ဒကာရသေးရတော့မယ်ဆိုတော့မရဏသာနာဆိုးဆိုးတယ်ဆိုတော့ဒေဂန်နိသောပေါ့ဗျာနော်အဲ့ဒီဒေဂန်နိသောဒီကားလို့ဆိုရင်ဆိုးဆိုးကလည်းဆိုးရတယ်ဒေဂန်နိမှလည်းဆိုးရတယ်လို့ဒကာဆရာမြတ်နှမျိုးပြထားတာရှိတယ်အဲ့ဒီဒီကံဒီယောကကိုကသာယသမီးရှိဝဲကြောင့်ဥပဒနာလုပ်ကြည့်အမေကြီးမေ့ပြီးကာလသာလူလာမြောက်ဖို့သမီးနောင်နေရာချထားရေးဒါရီသာရေးဆိုင်ပြီးကာလထိုက်တန်တဲ့ပုဂ္ဂိုလ်နဲ့အင်းမကြဘူးဒါရီသာလောင်ဝအောင်ရွက်ဆောင်ပြီးနေကြမယ်ဆိုလို့ရှိရင်ဖြင့်ဥပဒနာလုပ်ကချွတ်တယ်ပါတယ်မချွတ်တယ်ကြပဲအဲ့ဒီကဲဆိုချွတ်တယ်ခါကြတော့မှကိုယ်ကလည်းမနေတာသေးရသွားရတဲ့ကိစ္စကြီးကလည်းကျုံးလာနော်ကျုံးလာတဲ့အခါကျဘုံနဲ့လည်းမသေးသေးတော့ဥက္ကမောင်ကြီးဖွင့်နေကြီးတွေမြန်လာတာဖွင့်နေကြီးတွေမြန်လာတော့မှဩငါဒီကားလို့ဆိုရင်တိရိစ္ဆာန်ဘုံသွားရအောင်မယ်တနည်းအားဖြင့်လည်းငရဲသွားရအောင်မယ်ငါဒီသားရဲ့သမီးရှိခွားရင်းနဲ့အချိန်ပြုံးခဲ့တာတွေအခုဖြင့်ကိုကျုံးနေပါပေါ့လားငါသွားမယ်လမ်းကလမ်းဆိုးကြီးနဲ့လမ်းကြမ်းကြီးပါလားဆိုတော့ပေါ်လာသေးဗလားဒီအချိန်မှာသေပါဘူးဗျာ။ဟောဘုန်းကြီးတို့ဒကာဓမ္မတွေအခုဖေးလိန်ပြုတ်ပြင်းဆင်းရင်ပြီးဒီကလာစီးပွားတွေတိုးတက်နေကြတာတွေဆရာသမားတွေနေတော့အလုံးတန်တာတွေကဝန်တာကြပါလေတဲ့ပြင်းနိုင်ကြတယ်ကန့်နိုင်ကြတယ်လှူနိုင်ကြတယ်လှူနိုင်သာနာကြီးကြီးပွားတယ်ဆိုတော့ဝန်တာကြညားတော့လေလူရဲလို့ဟာနေတော့ကို့အတွက်မှလည်းဒကာဓမ္မတွေမြေကြီးငယ်မကြရဘူးလေ။သေကန်နီးမှနော်။ဒီကနေ့မရဏသနာဇောတွေစောလာတဲ့မှာခွင့်နေကြီးတွေမြင်ငရဲဦးကြီးတွေကလည်းတဘောပဲရှူပြီးငရဲမီးတွေကတဟုံဟုံတော့ဒါငရဲကောမှနမိတ်မြန်းလားမြတ်ရွှေသေးလားဗျာတရားဓမ္မတို့မသေးခင်မြင်ရတယ်လို့နော်စဉ်းစားနာထောင်ကြပါတရားဓမ္မတို့အခုပြောသလောက်မျက်ရည်ကြာရမှာဆိုရင်လုံးလို့ဆရာဘုန်းကြီးပြောနေတယ်ဆိုတော့မှတ်လိုက်စမ်းပါအခုသာနာသမီးနဲ့ဆွေနှမျိုးနဲ့ပြောသလောက်နောက်ဆုံးညည့်ကြမှာဆိုလို့လှုပ်တင်တယ်လို့လှုပ်တာပါဆိုတော့တိုက်တွန်းကြံလုံးလို့ဘုရားသခင်ကိုရမကြီးကလည်းဟောဘုန်းကြီးတို့ကလည်းဖြစ်ဆိုပြီးပြောဒါကလည်းပဲပြိတ္တာဘုံသွားမဲ့ပုဂ္ဂိုလ်ကြတော့သေကန်နီးမှာပဲတောင်ကြီးတွေ၆ကြီးတွေကြားကြီးတွေမြန်းမကိုကောင်းသေးရဲ့လားကောင်းပါဘူးဒီချိန်ကြတော့မှကိုမားခဲ့တာတော့မသိဘူးလားသိပါဘူးဟောငါနေဆိုးနေခဲ့လို့အသေးဆိုးဖြင့်တွေ့ပေါ့အနေဆိုးနေခဲ့လို့ပါလားဒဂရမတို့အားလုံးပဲနော်အမတန်ရေးကြည့်လို့ဘုရားသခင်ကိုရမရေး1990ချိန်တိုင်းတိုင်းပြီးတော့သုံးဖို့ကိုစုလိုက်တဲ့အခါဒါတွေမှားတဲ့ဥစ္စာဒဂတိတို့တမင်ညာရေးလို့ဆိုကြမလားဗျာမဆိုကြပါနဲ့တဲ့ဒဂရမတို့အမတန်ရေးကြည့်ပါလေဆိုတာဖြင့်ပေါ်လာကြပါပြီနော်အဲငရဲသွားမဲ့ပုဂ္ဂိုလ်ပြင်ငရဲမိတွေငရဲဦးကြီးတွေမသေးခင်ကမြင်ရပါတယ်ပရိသမောင်းသွားမဲ့ပုဂ္ဂိုလ်ဖြင့်လည်းအဲတရိစ္ဆာန်တို့ဤသွားပုံလာပုံမူရာတွေတော်တွေတောင်းနေမြင်ရလို့ဒိဋ္ဌာပုံသွားမဲ့ပုဂ္ဂိုလ်ဖြင့်၆ကြည့်တွေကြားကြည့်တွေမြင်ရလို့နတ်ပြည်သွားမဲ့ပုဂ္ဂိုလ်ဖြင့်လည်းဒကာဓမ္မတို့နတ်သမီးပိတ်မှန်ပရိသတ်ပဲနေမြင်ရလို့နော်သို့တော်သာထားပါဦးနဲ့ကိုယ်အရေးကဘယ်လေးပါသွားဖို့ရနမိတ်တွေကမြင်ပြီးဒီကလာလာတော့ကိုယ်ကလည်းသိရတော့မဒီတောင်းကလည်းမတက်နိုင်မြင်ရတာကလည်းမကောင်းဆိုတော့ပဲလက်ကလေးလှမ်းပြီးမြေတွေတွေကဟိုဘက်တွေပဲစီးကြတယ်အလကားစီးကြတာလားတဲ့ကိုကျိုးနေဖို့လို့ဝန်းနေတာလားဝန်းနေပါဘူးဗျာကြောက်စရာကောင်းရင်တရားဓမ္မတို့
အမတမအရေးကြီးလို့ဆရာသမားလဲကူညီဆုံးမနေတယ်ဆိုတာပေါ်ကြပါလားဒါခမည်းတော်ကိုချောင်းနေတဲ့စကားလို့ဒီလိုမြည်ဦးနဲ့1992ကြိမ်ဆိုတော့ဥက္ကမောင်6တာလားဟုတ်ပါဘူးအားတို့ဆရာခွန်ကြီးကတို့ကိုဥပဒနာအထုတ်စေခြင်းလုံးလို့လူကျင်တန်းတန်ဃာရေလူတန်းပိတ်ကန်တာကိုပိတ်ကန်စေခြင်းလုံးလို့ဒီလိုပြောနေတယ်လို့ဒီအချိန်နေမอยู่ပါနဲ့ဘုရားကိုယ်တိုင်ဟောလို့ဆရာခွန်ကြီးတစ်ဆင့်ပြောတယ်လို့ဆိုတာသာယူလိုက်ပါတော့ဟုတ်ပါဘူးဘုရားကိုယ်တိုင်ဟောတဲ့အတွက်ဆရာခွန်ကြီးကတစ်ဆင့်ပြောတဲ့ကိစ္စကိုသာသေးသေးချာချာမှတ်ကြပါတော့ဆိုတော့ဥစ္စာပြောရနော်မှန်ပါပါဘုရားတကားဝရေဘယ်အချိန်ကျမှမြေ့ကြပါလိမ့်မယ်မှန်ပါပါဘုရားဒါပြီးလို့သေးရတော့မှာနော်မှန်ပါပါတကားတော့ခေါင်းပေါ်မျက်ပြူကလည်းဆိုင်တကားဓမ္မတွေမြေ့ရတွေကလည်းကြဘုန်းကလည်းနေလိုက်တာလွန်လို့ပေါ့ဗျာဘုန်းနေလိုက်တာလည်းလွန်လို့ဘာကြောင့်သူနေပါလိမ့်မလို့မေးတော့လေပြောချိန်ကမရှိဘူးမှန်ပါပါဘုရားပြောချိန်ကဘယ်နှဖြင့်ဟောငါဒီသာသကိစ္စသမိကိစ္စခမွန်ကိစ္စတွေနဲ့လူကိစ္စတွေလိုက်ပြီးဒီကလာနေတဲ့အတွက်ငါဒီကိုရဲကိုတာဖြစ်တဲ့အသေးဖြောင်းတယ်လို့မလုပ်ဘူးပဲနဲ့အသေးဆိုးအနေဆိုးနေခဲ့လို့ငါအဖြစ်သွားရမယ်လမ်းကဖြစ်ရင်အသေးဆိုးအသေးပြီးဒီကလာနောက်ဖြစ်ရမယ်လမ်းကြီးရဖြစ်ကိုကျူးနေဖို့ဒါပဲပုဂ္ဂိုလ်မှာဖြစ်တာပါလိမ့်ဒီကလာသေးကံဤပုဂ္ဂိုလ်မှာဖြစ်ပါတယ်။ဒကာဓမ္မတွေပဲပုဂ္ဂိုလ်ဖြစ်ပါလိမ့်မယ်။အဲ့ဒါကြောင့်တဲ့မြေရေကြခြေတော့တည်းကဟောကံဒီကံတချို့လည်းအတန်လေးထွက်ပြီးကလာမကဲနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတာဥက္ကမောင်လာသေးပြန်။တပည့်ချိန်လာတာပါလိမ့်။ဂိုင်းဘယ်လိုနေခဲ့လို့ဘယ်လိုနမိတ်တွေထင်ပါလိမ့်မလို့ဆိုတော့ဆရာသမားတွေပြောကြတဲ့စကားနားမတော်မှန်းနဲ့အနေဆိုးနေခဲ့တဲ့အတွက်အသေးဆိုးဖြင့်ကျုံရပြီ။အနေဆိုးနေတဲ့အတွက်ကျုံရပြီ။ဂိုင်းတရားဓမ္မတို့အခုချိန်ဟာကျွတ်တို့ကဲနိုင်ယူနိုင်တဲ့အချိန်ဆိုတာကိုသဘောကျကြ။ကဲနိုင်ယူနိုင်တဲ့အချိန်တုန်းကကိုကဲကြပါ။ဘာလို့ပါပါလိမ့်။သူများကဲရမှာလားကိုကဲရမှာ။ဩခင်ဗျားတို့ကကျော်လဲမှာဆိုတဲ့အခါကျတော့ခြေတော်ကလေးများနောက်ပြီးမြန်ပြန်ဆုပ်လိုက်သေးတယ်။အဲ့ဒါကိုယ့်ကိုယ်ကိုကဲတာဟုတ်။အင်းလမ်းကင်းလေးပါလေတွေ့တဲ့အခါကျတော့ကိုယ့်ကိုယ်ကဲတာဖြတ်ခနဲ့ခုံသွားလိုက်။အိုးအဲ့ဒီကဲတွေကကိုယ့်ကိုယ်ကဲတာမဟုတ်သေးပါဘူးဒကာဓမ္မတို့။ခင်ဗျားတို့ကအဲ့ဒါကိုယ့်ကိုယ်ကိုကဲလိုက်ရတယ်ဆိုတဲ့အိပဲခင်ဗျားတို့ရှင်းပါလေအဲ့ဒါကတော့နော်။ကျော်လဲမှာဆိုတော့ခြေတော်ကလေးများဆွဲရရင်တခါလဲဆွဲမထုတ်ကြဘူးလား။အဲတိတ်ဆောင်သွားမယ်ဆိုကြပြားကမတည့်ရဘူးဓမ္မရုပ်ကဲတာပါလိမ့်မယ်ဟုတ်ပါဘူးအဲ့ဒီအကဲကဒီကန္နာကြီးကဲတော့ကဲတာပဲတဲ့မလဲမကွဲအောင်ကဲရတာဖြစ်တယ်အပေသွားဖို့အတွက်ကွဲနေကဲစေတာဟုတ်ပါရဲ့ဟုတ်ပါဘူးမလဲမကွဲအောင်ကကဲစေတာဥက္ခာဒီဥက္ကမောင်ကြီးဟုတ်ပါပါတကယ်ချေရရောက်သေးရဲ့ဟုတ်ပါပါခင်ဗျအခုဘုန်းကြီးနဲ့တကွဘုရားသခင်ကိုရောင်မြတ်ကြီးဟောတော်မူတာကဖြင့်ကိုယ်ကိုယ်ကိုဒီအချိန်ကစကဲပါမလဲမကွဲတဲ့အချိန်ကစပြီးဒီကလာကဲပါဟိုကဲကအကဲမဟုတ်ပါဘူးနော်မှန်ပါဗျာကဲတာပြန်ဘာလုပ်ကြမဲဆိုတော့ခန္ဓာကိုယ်ဥပဒနာရှုရတယ်မှန်ပါဗျာဇာထဘိက္ခွေမာပမာရထဘိက္ခွေရန်တို့ဇာထဥပဒနာရှုကြกว่าမာပမာရထသာယသမီးရှုပွားရေးကြောင့်မေ့မနေနဲ့ဆိုတဲ့ဥစ္စာသေချာမှားဘူးလားမှန်ပါဗျာဝိသသေယညံဆောင်လျောင်းဆက်တဲ့အခါကာလကြမှာဝိပရိသာရိနောခွင်းနဲ့ကြည့်ရမြင်ငရေမီငရေဝိရမြင်တော့ဩငံမှားခြင်းကြီးဖားခဲ့ပြီလို့နှလုံးမသာရခြင်းရှိကြကုန်ဒီမာဟုထအဲ့ဒီချိန်ကြမှာမကယ်နိုင်မယူနိုင်တဲ့ချိန်ကြမှာမဖြစ်ကြပါစေလင်ဘုရားမှားရန်တော့မှန်ပါပါဘုန်းကြီးကတစ်ဆင့်ပြောတာပါမှန်ပါပါအချိန်မောင်းဘလို့မှားပါလိမ့်မှန်ပါပါဦးတရားဓမ္မတို့တကယ်တနာတဲ့ကိုရောကြီးမာကရုဏာတော်ရှင်ကြီးဆိုတာပေါ်ကြ။ဟုတ်ပါဘူး။အဲ့ဒါကျွတ်တော့ကသုကရုဏာသာထားစမ်းပါ။ကျွတ်တော့ကိစ္စကမပြီးသေးလို့ကိုရောမြတ်ကြီးကိုခင်ဗျားတို့ကတော်လှန်ရင်သေးသလား။မဟုတ်ပါဘူး။မလောက်ကြပါနဲ့။မလောက်ကြပါနဲ့မတော်ပါဘူး။သူဟာနိဗ္ဗာန်ဝင်တာတောင်းမှကိုရောကြီးဟာဝေဒနာတွေဝန်းလျှောတဲ့ဝေဒနာခံစားပြီးညှိတော်မူတာညှိတော်မူတဲ့ကိစ္စဆိုတော့ဘာမှမလာဘူး။
တကယ်လည်းနိဗ္ဗာန်ဝင်ရတော့မယ်ဆိုတော့ဒီခန္ဓာဝင်ချပြီဟိုခန္ဓာဝင်မရတဲ့အတွက်ပြုံးတော်မူပြီးနိဗ္ဗာန်ဝင်သွားသူကိစ္စပြီးနေ1992ချိန်ကသူများကိစ္စပြောခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေ6လှန်ဟောတဲ့တရားလည်းမဟုတ်ပါဘူးအမှန်ကန်လည်းပြောတဲ့တရားလည်းဖြစ်နေတော့ပြောရမယ်ဆရာသမားလည်းဖြစ်နားထောင်တတ်တဲ့ဒကာရမတွေလည်းဖြစ်လိမ့်မယ်လို့ဘုန်းကြီးလည်းယုံကြည်ပြီးပြောတာအဲ့ဒါခင်ဗျားတို့ကကျွန်းတက်ပြီးဒီကလာအနေဆုံးနေကြအောင်ပဲဆိုရင်ဖြင့်ကိုယ်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်တွေပဲဘယ်လိုဆုံးဖြတ်ချက်ချအမလေးကိုယ်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်ဖြင့်သာကယ်ခြင်းမရသမီးကယ်ခြင်းမရသာတက်တယ်ခြင်းမရကဝယ်ပေးခြင်းမရဆိုတာလောကုတ်ပါပဲကိုယ်ကိုယ်တောင်မှသူမကယ်နိုင်တဲ့ပုဂ္ဂိုလ်ဟိုအနတ္တကြီးသူကကိုယ်ပိုင်လို့ရှင်လို့ဖြစ်နိုင်မှာဖြစ်နိုင်ပါဘူးအဲ့ဒါကြောင့်မကိုယ်တို့ဘုရုရင်ကယ်ရမလို့ခေအဲကိုကိုကဲပြီးတကလာအရင်လောက်ကြပါဆိုတာကိုဒကာဓမ္မတို့ခေါင်းပေါ်မျက်ရည်စည်းကြတဲ့အခြေအနေမရောက်ပါစေနဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပြပါတယ်မှန်ပါဘူးဘောကြကြအယံဟောပါကံနုတာသနေအယံဤငါပြောခဲ့တဲ့မသေးခင်ကဥပဒနာရှုတေကံဤမှာမျက်ရည်ချင်းငယ်ကြပြီးဝန်းနေတဲ့ကိစ္စတွေမလောက်ကြနဲ့ဆိုတဲ့စကားတွေဒုမကံသင်္ချစ်သားတို့ဟာအနုတာသနေငါဖျားတို့ကြည်ကျေလှစွာသောအဆုံးမစစ်ကြည့်ပါပေသည်လို့ဘုရားမှာတော်မူတယ်။မှန်ပါပါဘုရား။သဘောပါကြ။မှန်ပါပါ။ဒါဖြင့်ဒကာဓမ္မတို့ဘာလို့ဝါမှာပါလိမ့်မယ်။မှန်ပါပါ။မလုပ်ဘဲနေရင်ဒေဂန်ဤမျက်ရည်ကျတယ်။မှန်ပါပါ။မလုပ်ဘဲနေကြရင်မျက်ရည်ကျရလိမ့်မယ်ဆိုတော့ကောင်းကြသေးရဲ့။မှန်ပါပါဘုရား။ကဲနိုင်တဲ့အချိန်ယူနိုင်တဲ့အချိန်ကိုရှိသေးရဲ့။မှန်ပါပါဘုရား။အင်မတန်နဲ့သွားပြီနော်။ကဲနိုင်နိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့အဲ့ဒီချိန်ကြလာအမှန်နဲ့မတော်ဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမကြီးကဒီစကားကိုအချိန်ပေါင်း1992ချိန်တိုင်တိုင်မှားတယ်ဆိုတာဥက္ကမောင်ချွတ်တို့အေးပါသူအေးတပည့်သားမပါပါဘူးသူများရှိတော့သူများအေးပါသေးလားပါပါဘူးဥဇံရေးချွတ်တို့အေးတက်တဲ့နော်ဘယ်လိုအေးပါလိမ့်များဝိနည်းကရဝါရီသနာတော်မူတဲ့အရေးပဲတက်တက်ပါတရားဝဘ ᱹ ရုအရေးပါလေဒါပြန်တရားဓမ္မတွေယနေ့ခொနည်းတစ်ပတ်လို့လို့ဒါလေးသတိပေးရတာကလည်းဥခင်မောင်မပေးရင်မတော်လို့နော်ကဲသဘောပါကြပါဒါပြန်သာယသမီးစီပွားရေးကြောင့်ချိန်နေမဖြုံးမင်းနဲ့အဲလှုပ်ချိန်တော့လှုပ်တာပေါ့ဗျာသူကိစ္စနဲ့ကြီးချိန်နေမသုံးမင်းနဲ့ကိုယ်ကိစ္စကိုယ်ကိုကဲတင်တဲ့ရေးကိုယ်အရေးထားပြီးလှုပ်လိုက်စမ်းပါကိုယ်ကိုကဲတင်းတဲ့ရေးကိုကိုယ်ရေးထားပြီးဘုန်းကြီးတို့ကဓမ္မတွေလှုပ်လိုက်စမ်းပါပြောလိုက်နော်ဒါတာသဘောပါကြလို့ဓမ္မတွေလှုပ်ပါတော့မယ်ဆိုတဲ့ဂရုကိုဖြင့်ခမည်းတော်ဝန်ထဲမှာထားကြပါတော့ဘာကြောင့်တော့လို့မေးတော့ကိုယ်ကိုကဲတင်းတဲ့အလုပ်ဖြစ်နေတယ်သူကမှပါတယ်ပဲဘယ်သမီးစီပွားရေးဆိုတာသူများကိုထောက်ပံ့ကူညီတာကိုယ်ကိုပြစ်ထားတယ်ဘုရားဘုန်းကြီးနဲ့ကဘုရားဟောတော်မူတာကတော့ဒကာဓမ္မတို့ဘုရုကေတနာပါလေဒါကြောင့်ဇာတဘိတ်ကွေးမှာပမာဒတ်ထာဥပဒနာရှုကြ၏ဥပဒနာရှုကြ၏ဆိုတာကိုယ်ကိုကိုရှုကြကိုယ်ကိုကိုကေတင်ကြပါဆိုတဲ့အကြောင်းကိုလေးစားစွာနဲ့ကိုရမြတ်ကြီးအချိန်ပေါင်း1992ချိန်တိုင်တိုင်မှားလိုက်တဲ့ဥစ္စာဘုန်းကြီးတို့ဒကာဓမ္မတွေကဘောဘောတန်တန်စကားရဲ့လို့မယူလိုက်ကြပါနဲ့ဆိုတာအထူးပဲသတိပေးပါလေမပေးသင့်ဘူးလားပေးပါဗျာ gain ဒါဖြင့်လောက်ပါတော့မယ်ဆိုတော့ဩဘယ်နဲ့ကြောင်ဒကာဓမ္မတွေဒီကားလို့ရှင်ဘုရားဘယ်နဲ့ကြောင်မှာပါလိမ့်မလို့ဆိုတော့အကိုလေးတစ်ခုပြလိုက်နော်အကိုလေးတစ်ခုပြလိုက်တော့ပရပိုက်ရန်တွေကမေးရှင်သာရိပုတ္တရာရှင်သာရိပုတ္တရာရှင်ဘုရားကတော့ပညာရာမှာဘုရားအောက်ဣသရေရတယ်တယောက်ဘုရားအောက်တယောက်သာရှိတယ်လို့ဘုရားကလည်းဗျာတွေပေးထားတယ်အဲ့တော့ရှင်ဘုရားဒုက္ခနဲ့ဒုက္ခကိုဖြင့်ပြောစမ်းပါဗျာလို့ဒုက္ခနဲ့ဒုက္ခဆိုတာတပည့်တော်ရှင်ဘုရားစမ်းပါအောင်လို့ပရပိုက်ကမေးတယ်နော်အဲ့ဒီခါကျလို့ရှင်ခင်ဘုရားသခင်ကိုရမေကြီးကအဘိနိဗ္ဗာတိဒုက္ခအဘိနိဗ္ဗာတိနောင်တပံပရိသေရင်တရားခြင်းအဖြစ်နောင်တပံဖြစ်ပေါ်ရခြင်းဒုက္ခဒုက္ခပဲကွာအနဘိနိဗ္ဗာတိနောင်တပံမဖြစ်ရခြင်းဒီလီဒုက္ခဒုက္ခဒုက္ခပဲဒကာရမတို့ဖြေပုံသိရှင်းတယ်
ဖြေဖို့သိချင်းတယ်ဒကာဓမ္မနောင်တဖန်ပြန်ဖြေရရင်နောင်တဖန်ပြန်မဖြေရရင်ဩဒါဖြင့်ပရဝိယံကမေးလို့ရှင်သာရိပုတ္တရာကဖြေလိုက်တာတဲ့အဘိနိဗ္ဗာတိတဖန်ဖြေရခြင်းသည်ဒုက္ခဒုက္ခပဲကွအနဘိနိဗ္ဗာတိတဖန်မဖြေရခြင်းသည်ဒုက္ခဒုက္ခပဲလို့ရှင်သာရိပုတ္တရာကဒုက္ခနဲ့ဒုက္ခဒကာဝအချင်းအချင်းဖြေလိုက်တာတင်မိပါလားနောင်တဖန်ပရိသေရေနေရရင်နောင်တပံပရိသေမနေရရင်ဩဒါဖြင့်ဒီစကားနှလုံးမှာဒကာဓမ္မတို့အရေးကြီးသလောက်ပဲတူသလောက်တူပင်တူညာတော့လေအဖိုးမှာမဖြတ်နိုင်အောင်တန်တယ်ဆိုတဲ့အဓိပ္ပာယ်သက်ရောက်ပါတယ်မရောက်ကြဘူးလားနောင်တပံပရိသေနေရရင်နောင်တပံပရိသေမနေရရင်အဲဒါဖြင့်အကျေပဲပြောစမ်းပါဦးဘုရားရှင်ဘုရားကျင်းလွန်လာပါတယ်လို့ပြပိုက်ကမေးတဲ့အခါနောင်တပံပရိသေနေရလို့ရှိရင်ကွာတဲ့ရှင်ကြီးရှင်ငယ်စွန့်တဲ့ကိစ္စတွေအိုးရနားရသေးရမယ်ကိစ္စတွေအင်းသာသမီမုံများမုံမဲ့ကိစ္စတွေသုတ်တန်တဲ့ကိုကိုအတုပဆိုပြီးဒီကလာထုံးမဲ့ကိစ္စတွေရှင်ကျင်ငယ်ကိစ္စတွေရောရှုပ်ပွေပြီးဒီကလာနောက်ဘယ်ကလေးလာရမှမသိတဲ့ကိစ္စတွေဒကာဓမ္မတွေအားကြီးရှုပ်သွားမရှုပ်ဘူးလားနောက်တစ်ပါးပြိတ္တိနေရရင်လေအဲ့ဒါနောင်တပံပရိသေရေနေရလို့ရှင်အပူနဲ့လည်းတွေ့ရမှာအေးနဲ့လည်းနေရန်လေးရန်နေနဲ့ကောနေရန်96ပါးယောဂရင်းနဲ့ကောအဲတွေ့ရတဲ့ခါကြလို့ရှင်မသားဖြစ်ခြင်းနဲ့ကောကဲဒကာဓမ္မတို့နောင်တပံဖြစ်ရတဲ့ဆင်းရဲရေတွက်လုံးမှာဆုံးနိုင်ကြမြင်သေးရလားအဲ့ဒါကြောင့်နောင်တပံဖြစ်ရတာဗါတဲ့နောင်တပံမဖြစ်ရတာဗါဆိုကြအဲ့ဒါကြောင့်ဘုန်းကြီးများကလည်းဒကာဓမ္မတို့နောင်တပံမဖြစ်ရတဲ့အလုပ်ကိုလုပ်ကြပါဆိုရလေဒီပါဠိတော်ကြီးသဒ္ဒကနိဗ္ဗာန်အင်္ဂုတ္တမှာလာတဲ့အတိုင်းဒကာဓမ္မတို့အားတဲ့ဘုန်းကြီးများကဟောရပါတယ်တဲ့လက်မသိလို့ကြားရပါတယ်နော်ဟောရတယ်ပြောရတယ်ဆိုတော့လက်မသိတဲ့ပုဂ္ဂိုလ်တွေကြားတာပါပဲနောင်တပံဖြစ်ရရင်ပါတဲ့နောင်တပံမဖြစ်ရရင်ဖြစ်ရှင်းကြပါခိုင်းဒါဖြင့်တပည့်တော်အမှန်တန်ရှင်းတော့ပါပြီဗျာဒါဖြင့်ကိုယ့်ကိုယ်ကဲတင်တဲ့အလုပ်ဆိုတာဒီကနောင်တပံမဖြစ်အောင်ကဲတင်မှတော်တော့မယ်မှန်ပါပါဗျာနောင်တပံမဖြစ်အောင်ကဲတင်ရမှာပါဗျာရှင်းကြပါလားမှန်ပါကိုယ့်ကိုယ်ကဲတင်တယ်ဆိုတဲ့ဥစ္စာကိုယ့်ကိုယ်ကဒုက္ခသစ္စာကြီးကဒုက္ခသစ္စာကြီးကိုဒုက္ခသစ္စာဆိုတော့နိရောဓပဲဆွဲတင်ရမယ်မှန်ပါဗျာဒီဟာမှသာလင်ဒကာဓမ္မတို့ကိုယ့်ကိုယ်သနာတို့ကိုယ့်ကိုယ်ကိုယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သူရောက်ပါတယ်ဆိုတော့ဆရာဘုရားပါဠိတော်တွေအများကြီးရှိပါတယ်ဒါဖြင့်ကိုယ့်ကိုယ်ကဲတင်တဲ့အလုပ်ဒီဒုက္ခဘက်မှာဒုက္ခဆွဲတင်တာပဲကိုယ့်ကိုယ်ကဲတင်တဲ့အလုပ်ဆိုတာဘာပါလိမ့်ဒီယခုရတဲ့ခန္ဓာကြီးကဘာသစ္စာကဲဒီဒုက္ခသစ္စာကြီးကိုကဲဒီဒုက္ခသစ္စာကြီးကိုနောင်မတွေ့လို့လို့ရှင်ပြန်ဒုက္ခကျွကြောင်းအလုပ်ကိုလို့မဲ့ခင်အလုပ်လုပ်လိုက်တဲ့အခါကျတော့ကဲတင်ရမရောက်ဘူးလားရောက်ပါပါဘုရားတခါတည်းနိဗ္ဗာန်ရောက်ပါ။ဩော်ဒါဖြင့်တခါဓမ္မတို့ကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်ဖြင့်ကိုယ့်ကိုယ်ကဲတင်ဖို့ရေးရဖြင့်အကြီးဆုံးအရေးထားကြပါ။မှန်ပါဗျာ။ရှင်းကြပါလား။ရှင်းပါဗျာ။တရားလှုပ်ဆွေးခြင်းလုံးလို့ဟောတာလား။ကိုယ့်ကိုယ်မှမသနာတဲ့ခြေနေရောက်နေလို့ပြောရဟောရတာလားဆိုတာလည်းခင်ဗျားတို့ပဲဝေဖန်ပါတော့။ရှင်းကြပါလား။ခင်ဗျားတို့ကိုယ့်ကိုယ်ကိုမသနာလို့ကလေးလူမှန်ကလေးသူငယ်လူငယ်လေးရရှိနေသေးလို့ဗျ။ဥပဒနာလုံးမလုံးနိုင်သေးဘူးခင်ဗျာ။စာရေးတော်ကြီးကမပြည့်စုံသေးလို့တပည့်တော်တို့မှာဗျာရှင်ဗျာတို့လိုလဲလောလောကူကူနဲ့ဆုံးခံလို့ရတာဖုတ်တော်တပည့်တော်တို့မှာတော့မလွယ်ဘူးခင်ဗျာလို့ကိုကိုကိုကဲတင်တဲ့အလုပ်ကိုဆင်ခြင်များလဲနေ။မှန်ပါဗျာ။ဘာလဲတာပါလဲ။ဆင်ခြင်များ။အင်းကိုကိုသနာလို့လဲတာလားမသနာလို့လဲ။မသနာလို့လဲ။တပည့်တော်တို့ဆက်ရှင်ကြိုးကြနေတာကိုရှင်ဗျာတို့ဒီကလည်းအထူးမပြောပါနဲ့တော့ခင်ဗျာကြမြဲကြပါရစီတော့ဆိုတဲ့အဓိပ္ပာယ်ရောက်မရောက်ဘူးလားအဲ့လောက်ဆိုရတာတွေကိုလည်းတဏှာကပြောတာတွေကိုမသုံးပဲနဲ့ညာကဟောတာကိုသုံးပါတဏှာကဟောတာကိုညာကဟောတာကိုအဲညာကတော့ဖြင့်နင့်ကိုနေခဲ့ဥပဒနာလုံးလုံးခဲ့ဒါဘယ်သူကပြောတာပါလဲတဏှာကပြောတာတော့ဟိုနဲ့ဒီလောက်ကလောက်တော့လောက်တာပေါ့မလောက်ပါဘူးလို့မဆိုနင့်သားသမီးတွေတခါလူချင်းမတူသူချင်းမရဖြစ်နေမှာပေါ့ဒါကဘယ်သူကဟောတာတဏှာ
ဲ့ဒါတဏှာကဟောတာနဲ့ညာကဟောတာကိုလေဒကာဓမ္မတို့ဘယ်ဟာမိတ်ဆွေဘယ်ဟာယန္တုဆိုတော့ခွဲလိုက်ပါဦးတဏှာကဟောတာကတော့ညာကဟောတာကတော့အဲမိတ်ဆွေနောက်လိုက်လို့ရှင်ချမ်းသာရကြလိမ့်မယ်နော်ယန္တုနောက်လိုက်လို့ရှင်မြုပ်ချင်းမျောချင်းလန်းသွားကြတယ်မတော်နိုင်တော့မကိုတို့ပေါ်ကြတယ်ဒကာဝတို့မပေါ်သေးဘူးလားဟုတ်ပါဘူး gain ဒါဖြင့်ဒကာဓမ္မတို့လုတ်ကြပါစို့တဲ့။နောင်တဘံပရိသေတွေမနေတဲ့အလုပ်လုတ်ကြပါစို့။နောင်တဘံပရိသေတွေနေရရင်ပါတယ်ဗျာ။ပရိသေတွေမနေရရင်အဲပရိသေတွေမရနေရလို့ရှိရင်ဖြင့်ဇာတိဒုက္ခဆုံးသရဒုက္ခဆုံးဗျာဒိဒုက္ခဆုံးမရဏဒုက္ခဆုံးဒုက္ခဟူ၍ဆုံးတာဒီနောင်တဘံပရိသေတွေမနေတာပဲ။ပေါ်ကြ။ဒါဖြင့်ဒီလိုလုတ်ကြစို့တော့ဒကာရမနောင်တဘံပရိသေတွေမနေတဲ့အလုပ်ကိုမနေကပြောတဲ့ဝိထုကိုပဲတဲ့ဆရာခင်ကိုရမကြီးကလုတ်ပုံလုံးနေနေကွာပြောတာကိုချွတ်တော့လုတ်ကြသလိုဒါဝိပဿနာလုတ်သင်တော့မှာပဲဝိပဿနာလုတ်သင်တော့မှာဒကာဓမ္မတို့ဝိပဿနာလုတ်လုတ်ကြလို့ရှိရင်ဖြင့်ဩဘာဘာလုတ်ပါလိမ့်မတော့လို့အထုတလဲမမေးကြပဲနဲ့ကိုကိုကဲတင်တဲ့အလုတ်ဆိုတာဆုံးမဲ့ချလိုက်ဝိပဿနာလုတ်ဆိုတာဘာပါလိမ့်ဒါဖြင့်ဒဂရမရေနောက်ဘုန်းကြီးကမေးလိုက်မယ်။ဆရာကောင်းသမားကောင်းကြီးကမေးလိုက်မယ်။ဒဂရမကဥပဒနာများရှုပြရဲ့လား။နည်းနည်းပဲဗျာ။ခင်ဗျားတို့ကရှောက်ချင်ရှောက်မယ်။နည်းနည်းလေးပဲဗျာလို့ရတာကကိစ္စတွေကများလုံးလို့နည်းနည်းပဲကဲရတယ်။ဘလို့ကဲရတာပါလဲ။များများကနင်းနည်းနည်းကဲရတော့များများကဘယ်နဲ့ဖြစ်အဲ့ဒါကျင်တဲ့ဘောနဲ့ရှောင်းနေတဲ့အိဗယ်ကိုမရောက်ဘူးလားအဲ့ဒါကြောင့်သက္ကတ္တလို့ပြောသည်ဖုတ်ပါဘူးခင်ဗျားတို့ကိုယ့်ကိုမသနာတတ်လို့ဟောခြင်းဖြစ်ပါတယ်သဘောကျကိုယ့်ကိုယ်ကိုမသနာတတ်လို့ဟောခြင်းဖြစ်ပါတယ်ဆိုတော့သိကြပါလားအဲ့ဒါဖြင့်ဒကာဓမ္မတို့မနေ့ကဘုရင့်ရှင်ရန်တိကားလို့ဆိုရင်ရှောက်ပုံကိုဒကာဓမ္မတွေမနေ့ကကျေတွင်းဒေါ်တော်လည်းပြောလို့ဒီနေ့တော့အတိုးနဲ့ပြောပြီးဒီကလာသူဖျားရှိသွားလျှောက်ပြီးဖျားဖြေပေးဖို့ပြောကြ။မှန်ပါဘူး။ယန္တိလေးပါရှိတယ်။ယန္တာကြီးပဲနော်။မှန်ပါဘူး။ဒကာဓမ္မတွေဒီလေးပါဘာပါလဲ။ယန္တာလေးပါကိုဒီပုဂ္ဂိုလ်ကဥဒုဇဉ်ယန်ကအရှင်ဖျားတို့အမြင်မှန်ရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။တပည့်တော်အမြင်မှန်ပြောစမ်းပါ။ဥဒုဇဉ်ကမလျှောက်လားဗျာ။မှန်ပါဘူး။ရောက်တဲ့အခါကျတော့အာရဏ6ပါးဖြစ်ဖြစ်ရှုလို့ချင်းမြင်မှန်ရပါလိမ့်မယ်ကွာမဟုတ်ဘူးလားဟုတ်ပါဘူးဒါမြန်မာလိုပြန်လိုက်တယ်နော်တက္ကသောရကန္နာကျုပ်ကကာယမနဆိုရက်အာရဏ6ပါးဣဇ္ဇတိကာယရဏ6ပါးစာလို့သုံးရင်မြန်မာလိုသုံးတဲ့အခါစမျက်စိနားနာခေါင်းလျာကိုယ်စိတ်ဒါတွေကိုဖုတ်တိုင်းမှန်စွာဖြစ်ချင်းပြက်ချင်းမြင်လို့ရှိရင်အမြင်မှန်ပါပဲကွာလို့ပထမရဟန္တာကြီးကဖြေလိုက်တယ်။မှန်ပါပါဘုရား။ကဲဒကာဓမ္မတွေကသဘောကျရဲ့။မှန်ပါပါဘုရား။ဖြစ်ပြက်မြင်ရင်ပါတယ်။မြင်ပါပါဘုရား။ဒီအာရဏ6ပါးဖြစ်ပြက်မြင်ရင်ပါတယ်။မြင်ပါပါဘုရား။ဩဒကာဓမ္မတွေသာနာဒီအာရဏ6ပါးဒီကိုလူတိုင်းရှိကြတယ်ဆိုတာသိကြကြ။သိကြပါဘုရား။အဲဒီအဲ့ဒါရှိတာလေးကိုဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ခန္ဓာကိုယ်ရဲ့နေတာလေးကိုသဗ္ဗေသင်္ခါရအိသဆိုတဲ့အတိုင်းအနိစ္စသဘောလေးနဲ့နေတာလေးကိုဒကာဓမ္မတွေကမြင်အောင်ကြည့်ပါတဲ့အဲ့ဒါအမြင်မှန်ပါပဲဒါကြည့်တဲ့အခါကျယောက်ျားလည်းမတွေ့ဘူးမိန်းမလည်းမတွေ့ဘူးကိုယ့်ကိုယ်လည်းမတွေ့တော့ဘာတွေ့ပါလဲအဲဖြစ်ဖြစ်တွေ့တာဒီအမြင်မနဲ့ဆိုရမှန်ပါဘူးဩဒါဖြင့်ဒကာဓမ္မတွေငကိုကလည်းဖြစ်ဖြစ်ရှိလို့အခုဒကာကြည့်လိုက်တဲ့အခါလည်းဖြစ်ဖြစ်သိတဲ့ညာလေးကပေါ်လာတော့ဩဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်သိတာဖြင့်ဥက္ကမောင်ဘာဆိုကြမလဲဒဂရမတို့အမြင်မှန်ကျေနပ်ကြပါလားကျေနပ်ပါဘူးအေးဒီမြင်မှန်ကလေးကိုဖြင့်ဒဂရမတွေကြည့်ပြအောင်ကြည့်ကြကြပါဦးမှန်ပါဗျာဒယန္တာကပြောတာကိုမှန်ပါဗျာဒယန္တာကဒီမြင်မှန်နဲ့သူနိဗ္ဗာန်ရောက်လာခဲ့မှန်ပါဗျာဒီတဏ္ဍမယန္တာကဗါတဲ့အဲပုရုဇဉ်ယန္တာတော့ဥက္ကမမကျေနပ်တာနဲ့ရှင်ဘုရားဒီမြင်မှန်ဒီခန္ဓာ၅ပါးမဆုံးဘူးကျွင်းချက်ရှိတယ်ဆိုပြီးသွားလိုက်တော့ဒုတိယရဟန္တာရှင်ဘုရားလိုပုဂ္ဂိုလ်ပဲရှိသေးတုံးမဲတော့ဒုတိယရဟန္တာစီသွားလိုက်ဒုတိယရဟန္တာစီသွားပြီရှင်ဘုရားအမြင်မှန်လေးတပည့်တော်မိတ်ရှိစမ်းပါဘုရားလို့သလာနာတန်ရုံမှာဟောပြန်တော့ဟာအမြင်မှန်ဆိုတာတခြားမဟုတ်ပါဘူးကွာခန္ဓာ၅ပါးဖ
ဖြစ်ပြမြင်အမြင်မှန်ပါပဲဒုတိယရန်တာကဘယ်လိုများဖြေလိုက်ပါလဲခန္ဓာငါးပါးဖြစ်မှုပြမှုမြင်လို့ရှိရင်ပြန်ကွာတဘာဘာဖြစ်မှုပြမှုမြင်လို့ရှိရင်ဘယ်နဲ့လဲဩော်ဒီကိုယ်တော်ကလည်းအကုန်ဟောတာကိုဟိုကိုယ်တော်ကတော့မကုန်ဘူးပရမကိုယ်တော်က6သာဆိုတာခန္ဓာငါးပါးမစုံဘူးပေါ့ဗျာဒုတိယကိုယ်တော်ကတော့စုံတော့စုံတယ်တဲ့ဆိုတော့လေတဘာနဲ့တဘာမတူတော့ဘုရားစုံစမ်းရေးဆိုတာကစုံစမ်းတာကောင်းတယ်လေဆိုပြီးရှင်ဘုရားလို့မြင်တဲ့ပုဂ္ဂိုလ်များပဲရှိပါသေးတယ်။ဟောတော့တတိယပုဂ္ဂိုလ်ရှိသေးတယ်ကွာလို့ညွန်လိုက်တော့တတိယပုဂ္ဂိုလ်ရှိမှာပုရိသေရန်ရောက်တော့ဘူးလား။မေးပြန်တာပဲတရားဓမ္မတို့ရှင်ဘုရားတပည့်တော်ပုရိသေရန်လည်းဖြစ်ပါတယ်အမြင်မှန်လေးကိုရှင်ဘုရားတို့ဆုံးမကြပါတွင်သင်ကြပါဆိုတော့အိုးပထဝီအဘောတေဇောဝါယောတခုခုဖြစ်ပြမြင်အမြင်မှန်ပေါ်ကွာ။ဒဂါရမတို့ပုရိသေကမကျင်းတော့။သာနေသေးတယ်ဒီကိုတော့ကသာနေသေးတယ်။ဒီကိုတော့ကသာနေသေးတယ်ဆိုပြီးဒီကလည်းသူစိတ်တန်ကျင်းနေတာရှိပါလား။ရှိပါဘူး။သူကျင်းတတ်တာမကျင်းတတ်တာပါတာဒဂါရမတို့ဇာကာယ ानु ပဒနာသတိ။ရှင်းပါလား။ရှင်းမလား။ပါပါလိမ့်မယ်။ကာယ ानु ပဒနာသတိပဋ္ဌာန်ဟောတာဖြင့်ဒါလွဲတယ်လို့ဆိုစရာမြင်သေးရဲ့။ရှင်ပါဘူး။အဲ့လောက်တော့မှန်းနေတဲ့သတိပဋ္ဌာန်ကိုပဲနဲ့ပုရိသေရန်ကဟောဒီပုဂ္ဂိုလ်ကသာပြီးချွင်းကျင်နေဟောပါလားခန္ဓာငါးပါးတောင်မစုံပါလားဓာတ်လေးပါဟောနေပါလားဆိုဘာပဲဟောဟောတရားဓမ္မတို့ဖြစ်ပြမြင်လို့ရှိရင်မြင်မှန်ပဲဒါကြောင့်သတိပဋ္ဌာန်ပါဠိတော်ကြီးကြတော့သမုဒယဓမ္မအနုပတိဝါဝေယဓမ္မအနုပတိဝါလို့သမုဒယနဲ့ဝေယအရေးကြီးတယ်ကွာမဟုတ်ဘူးလားအဲဒါကြောင့်ဖြစ်ပြမြင်ဖို့အရေးကြီးတယ်ဆိုတာတရားဓမ္မတွေကြိုးစားပြီးမှတ်ပြီးခန္ဓာကိုယ်ညာစိုက်ကြစမ်းပါဘယ်လိုမှားပါလဲခန္ဓာကိုညံဆိုင်ကြစမ်းပါတဲ့ခန္ဓာညံဆိုင်လိုက်ပြီဆိုမှဖြင့်ခန္ဓာရှိတာကခန္ဓာကပဲပြောပါလိမ့်မယ်ဘုရားကပြောခန္ဓာကပြောမနော်ဘုန်းကြီးကပြောတာချင်းယုံချင်းယုံပါခန္ဓာကပြောတာဖြင့်တခါတည်းဆိုင်ဆိုင်သာယုံလိုက်ပါတော့ဆိုတာကိုဖြင့်လင်းနဲ့စွာပဲတရားဓမ္မတွေမှတ်သားခိုင်းလိုက်ပါတယ်ခန္ဓာကပြောတာဖြင့်လေလေနဲ့နဲ့မှတ်လိုက်စမ်းပါဆိုတာတရားဓမ္မတွေတိုက်တွန်းရင်သတိပေးရင်နဲ့ပဲဒီနေ့ဟောနေပါတယ်သဘောပါကြအဲ့ဒါကြောင့်တရားဓမ္မတို့ဓာတ်လေးပါးတွေကအင်းလမ်းသွားတယ်လှုပ်လိုက်ငြိမ်လိုက်တော့မရှိပါဘူးလားဩလှုပ်လိုက်ငြိမ်လိုက်ဆိုတဲ့ဥစ္စာလှုပ်တာဒီကားလို့ရှင်လှုပ်တဲ့ဝါရောငြိမ်သွားပြန်တော့ဒီဝါရောဟာအကုန်ပြတ်သွားတယ်ဒါကငြိမ်းရနဲ့လှုပ်ပြန်တော့ထောက်ကောင်ဝါရောဆိုတဲ့ငြိမ်အောင်လှုပ်တဲ့ဝါရောဟာဥက္ကမောင်ပြက်ပြန်လှုပ်တဲ့ဝါရောနဲ့သွားနေဒါပြန်လှုပ်လိုက်ငြိမ်လိုက်ဆိုတဲ့ဥစ္စာလှုပ်တဲ့ရုပ်ကတရားငြိမ်တဲ့ရုပ်ကတရားတခြားဆိုတော့လှုပ်တဲ့ရုပ်ဖြစ်ပြက်ပြီးမှငြိမ်တဲ့ရုပ်ဒီကားလို့ရှင်ဖြစ်ပေါ်ရတယ်ဆိုတော့လှုပ်တဲ့ရုပ်လည်းဖြစ်ပြီးပြက်သွားတာငြိမ်တဲ့ရုပ်ကငြိမ်တဲ့ရုပ်လည်းလှုပ်တဲ့ဒီနဲ့ပြင်နေတယ်သူဖြစ်ပြီးပြက်သွားတာအင်းခန္ဓာကိုယ်တစ်ခုလုံးကြည့်လိုက်တော့ဒဂရမတွေရုပ်တွေကြည့်လိုက်လဲဖြစ်ပြက်ပဲရှိပါတယ်ဒီတတ္တရယန္တာဟောတာလဲမမှန်လားဗျာမှန်ပါဗျာမမှန်မှန်냐ဆိုလဲဒီပုဂ္ဂိုလ်ကလဲချွင်းကျင်နေဟောတယ်တဲ့ခန္ဓာငါးပါးတောင်မစုံဘူးယူပက်ခန္ဓာတစ်ပါးတဲ့ဟောတယ်အရှင်မရလို့မြတ်ယန္တာဖြစ်တာအမြင့်မှန်ရတာရှိပါသေးသလားလို့မေးတော့ဟောကွာတပါးရှိပါသေးတယ်မင်းသွားမေးပါဆိုပြီးဒီကလာမေးခိုင်းလိုက်လို့ဒဂရမတို့သရုပ်ထယန္တာစီရောက်ပြန်တယ်သရုပ်ထယန္တာရှိရောက်ပြန်တော့လေရှင်မယားတပည့်တော်ကုသဉ္ဇဉ်ဖြစ်ပါတယ်အမြင်မှန်လေးဖြင့်ရှင်မယားမြတ်ဆုံးပါပါတွင်သင်ပါဆိုတော့ငါရှင်ဖြစ်တတ်တဲ့တရားပြက်တာကြီးပဲအဲ့ဒါရှူအဲ့ဒါမြင်မှန်ပဲဟုတ်ပါဘူးဟိုကသာချင်းဖြစ်တဲ့တရားအဲဖြစ်တဲ့တရားပြက်တာပဲရှိတယ်ဆိုတော့ဥက္ကမောင်ကိုးမီးပြန်ရန်ကိန်ရှိသမှုရိယဓမ္မသဗ္ဗံတဏိယောဓဓမ္မံဒီလို့သရုပ်ထရန္တာကြီးကဟောလိုက်ပါတယ်နော်ဟောလိုက်တဲ့အခါကျလို့ရှိရင်ဒကာဓမ္မတွေတရားတော့ပြင်ကုန်းနေပြီပုရိသေကကျေနပ်မကျေနပ်မကျေနပ်ဘူးအင်းတရားကပြင်နေတယ်တရားကတော့ကုန်းနေပြီတဲ့ပုရိသေရန်ကမကျေနပ်တော့ဒကာဓမ္မတို့ရန္တာတွေဆိုတာကသူတက်လာတဲ့လမ်းကတော့ပြင်လမ်းမှန်ကြီးကဧကမပဲသူမကျေနပ်တာတော့မတတ်နိုင်ဘူးဒီပုဂ္ဂိုလ်တွေဒီကနေရမြင်မှန်ရပြီနိဗ္ဗာန်ဆက်မြင်ကြတာရှင်းကြအဲ့ဒါတော့တရားကမှန်းနေတာတောင်မှဘုရင်ရှာရှည်မှုကလည်းရှုပ်လွှမ်းနေတယ်ဆိုတာဥပမာပေါ်လာ
ခေါ်တဲ့ခါကျတော့ရှင်ဖြင့်တဲ့သူမဲလိုက်တယ်ရှင်မရတော့ဒီမှာမကျေနပ်တော့ဘူးရှင်မရတော့ရတဲ့တရားဟာအမြင်မှန်ရတဲ့တရားရှင်မရတော့ကိုယ်တိုင်ကိုထိုးသွင်းပြီးအမြင်မှန်ရတာလားသို့မဟုတ်ဘယ်ကရကြတာလဲဒီပြီးအခုအမြင်မှန်ရတဲ့ဤတွေဟာငါချင်းဘုရားသခင်ကိုရမြတ်ကြီးရှိကရတာပေါ့ကွာဒါကြောင့်ဘုရားသခင်ကိုရမြတ်ကြီးရှိကဒါရှုဆိုလို့တို့ဒါရှုတာပါကွာတခြားကတရားတော့မဟုတ်ပါဘူးဆိုတော့ဒါဖြင့်သေးတယ်တို့ဘယ်ဒကာဓမ္မတို့ပင်ရင်လိုက်မှာပဲဘယ်နဲ့ဖြစ်သွားပင်ရင်လိုက်မှာပဲဆိုတော့ဒီဖြင့်ကောင်းခြင်းစားစင်တဲမွေရင်ဟုတ်လေပင်ရင်လိုက်မှာပဲဆိုပြီးပင်ရင်လိုက်ပြီးခိုင်းဒါဖြင့်ဘုရားရှိကုသဇင်ရန်ရောက်ကွာဒကာဓမ္မတို့ပင်ရောက်ကိုဘုရားရှိကုသဇင်ရန်ရောက်ဗျာဘုရားတဲ့ဘုရုရှင်ယံဟောဘုရားဆိုတာတော့သဗ္ဗံသန္တာတိတိသဗ္ဗညုဆိုတဲ့အတိုင်းအလုံးစုံကုန်သိပြီးကာလသူတစ်ပါးလည်းသိမိမိသာဏံဖြစ်ရှင်နေတဲ့သိပြီးကာလလာတော့ဘုရုရှင်ယံတော့လာပါဆိုတော့သိဘုရုရှင်ယံလာပြီဆိုတော့သိတော့အရှင်မြတ်တပည့်တော်ဒီကားလို့ဆိုတဲ့ရှင်အမြင်မှန်လေးရရှင်တို့သွားပြီးကာလမေးပါတယ်ဗျာမေးကြတာ၄ပါးမေးတယ်ဗျာ၄ပါးဆိုတော့ဘဒူမတူကြပါဘူးအဲ့ဒါတပည့်တော်ကလည်းဒီဟာမကျေနပ်တယ်တချို့ကချွန်းကျင်တယ်တချို့ကအလုံးစုံဟောတယ်တချို့ကလည်းကျင်းကျင်းလေးဟောလိုက်ပါတယ်အဲ့ဒါကြောင့်တပည့်တော်ဒီကားလို့ရှင်ရှင်ဘုရားတန်ကြွလာဒီရှိကချင်းဖြစ်ပါတယ်တပည့်တော်အမြင်မှန်လေးသနာပါဟုတ်သုပိတ္တကလည်းသူလျှောက်တာဘုရားရိတ်ပြီဩပုဒ်ရှင်ပုဒ်ရှင်မြတ်တက်ခတ်ပါလားအမြင်မှန်လေးရပါရဲ့ဟိုရန္တာကြီးတွေဟောလိုက်တယ်ဆိုတာအမြင်မှန်ကြီးပဲဒါကိုပဲနဲ့မကျေနပ်တော့ဘုပ္ပကိုကြီးတွေကတော့သူတို့ကအာရဏ၆ပါးနဲ့တက်ပြီးနိဗ္ဗာန်ရောက်ခဲ့တယ်ပထမပုဂ္ဂိုလ်ပေါ့ဗျာဒုတိယပုဂ္ဂိုလ်ကခန္ဓာ၅ပါးဖြစ်ပြမြင်ပြီးနိဗ္ဗာန်မြင်ခဲ့တယ်ခန္ဓာ၅ပါးအဆုံးမှာနိဗ္ဗာန်ကိုဗျာဓာလေးပါးအဆုံးတတိယပုဂ္ဂိုလ်ကဓာလေးပါးဖြစ်ပြမြင်ပြီးကလည်းဓာလေးပါးအဆုံးနိဗ္ဗာန်မြင်ခဲ့တယ်လို့ခေါ်လိုက်သရုပ်ရပုဂ္ဂိုလ်ကတော့အလုံးစုံသောဖြစ်တတ်တဲ့တရားဟူ၍အပြည့်မှလမ်းဆုံးတယ်ဆိုပြီးအဲ့ဒီဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်မြင်ခဲ့တယ်လို့မဟုတ်ဘူးလေ။မှန်ကြဘူးလား။မှန်ပါဗျာ။ဓာတ်ချက်ပါအဆုံးမှလည်းနိဗ္ဗာန်ပဲတကယ်လို့။ခန္ဓာ၅ပါးအဆုံးမှလည်းနိဗ္ဗာန်။ဓာတ်၄ပါးအဆုံးမှလည်းနိဗ္ဗာန်။အဲဖြစ်ပြအဆုံးမှလည်းနိဗ္ဗာန်။သဘောကျရဲ့။ဒါပေမဲ့ဒီကိုယ်တော်၄ပါးဟောတာဘယ်သူကမှားတယ်လို့တရားဓမ္မတွေကဆိုကြမှာ။မှန်ပါဗျာ။ဘုဒ္ဓဇင်ထင်လွဲမှုသာမှတ်ကြပါလား။မှန်ပါဗျာ။ဘယ်လိုမှတ်ကြမလဲ။ဘုရင့်ရှင်ထင်လွဲမှုသာပတ်ကြပါဆိုတော့ဒကာဓမ္မတို့မသိသေးတဲ့ပုဂ္ဂိုလ်ပြောရတာဒီကဥက္ကမောင်းဆိုင်းပွေးရတာသက်သာသေးနော်အမှန်တမ်းမှဝေးတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဘုရားခင်ကိုရမြတ်ကြီးကဩဒီပုဂ္ဂိုလ်မင်းကနေရာမကြတာဟိုကိုတော်တွေဟောတာကအမှန်ပဲလို့မြည်လိုက်တွန်းလိုက်လို့ရှိရင်လည်းညာဒုက္ခများများခဲ့ရရှိတော့မယ်ဘုရားသနာတော်မူလားဟိုရန္တာကြီးလေးပါဟောတာအမှန်ပဲမင်းဖြစ်လို့ပြောလိုက်လို့ရှိရင်လည်းစကားကတော့မှန်ပါရဲ့သနာတဲ့စိတ်ကြောင့်ဘုရားသခင်ကိုရမေကြီးကမပြောဘူးဘုရားမောင်ကြီးစကားကတော့ပြောတဲ့နော်သောတော်ဘုရားအမိတ်ရှိရလားဘုရားကအမိတ်မရှိဘူးတရားဓမ္မတော့နော်ခိုင်းတိုင်းဘုရားကဘယ်လိုမိတ်ရှိတုံးဆိုလို့ရှိရင်ဖြင့်ကွာတဲ့ပေါက်ပင်ဥပမာနဲ့ငါပြမယ်ဟေးဘုရင့်ရှင်ရမယ်ပေါက်ပင်ဥပမာနဲ့ငါပြမကွာဆိုတော့ဂိမ်းသူကောပမသုတ်ကိုဥက္ကမောင်ရဲ့နော်ပေါက်ပင်ပြရတော့ပါကိုပေါက်ပင်ရောက်ပါမယ်ကျွန်မရောက်ကြနေတယ်ဒီနေ့မှပေါက်ပင်ရောက်တယ်ဥက္ကမောင်ကြီးတော့ကိုဝေးနေတယ်ခဲတာပြန်ပေါက်ပင်တော့ရောက်ပြီပေါက်ပင်ဥပမာနဲ့ငါပြမယ်ဘာတဲ့ပေါက်ပင်ဥပမာနဲ့ငါပြမယ်ဆိုတော့ဘယ်လိုပြရမှာတုံးဆိုလို့ရှင်မင်းဒီကားလို့ရှင်အဲ့ဒီလိုပောက်ပြန်နားမလဲတဲ့ပုဂ္ဂိုလ်လို့ဖြစ်နေတယ်ကွာရှေးကဆရာကြီးတယောက်ရှိတယ်တဲ့ဒီဘီမြေလျှောက်ယောဂဆွဲနေတဲ့ပုဂ္ဂိုလ်တွေကလာကြရှေးဘက်ကလူကလာတဲ့အခါကျတော့ဆရာကြီးကျွန်တော်ဖြင့်ဒီဘီမြေလျှောက်ဆွဲနေပါတယ်ဒီအားဖြင့်ကုပေးပါသပေးပါဆိုတော့ဆရာကြီးကကုပေးတယ်တဲ့ဟောဒီချေယူသွားကွာသို့တော်မင်းမင်းကဖြစ်ဆွဲရပါတော့ပေါက်သားကိုအရေးကျူးအရေးကျူးပြီးကြလာအဲ့ဒီအရေးတွေစစ်ပြီးဒီစင်းနဲ့အဲ့ဒီအရေးနဲ့တောက်ရင်လို့ရှင်းမင်းမြေချောက်ပျောက်ပါလိမ့်မယ်ဒီဘီမြေချောက်ပျောက်ပါလိမ့်မယ်လို့ပြောလိုက်ဒါနဲ့ဘုပ္ပကသွားပြီးကြလာရှာလိုက်ယောဂရှင်ကသွားရှာလိုက်တဲ့ကပေါက်ပင်ကအရွက်ချတော့ဆိုတော့ဒကာဓမ္မတွေမိလောင်ငုတ်ကြည့်လို့ဖြင့်သူကတော့နားလဲတဲ့အတွက်ဒီပေါက်သားယူပြီးကြလာ
ခုနကအိမ်ရောက်လာတဲ့ခါရင်းသွင်းနေပြုတ်ပြီးကျိုးကျိုးပြီးအဲ့ဒီကပေါက်ရင်နဲ့ခုနကဆရာကြီးပေးတဲ့ဆင်းနဲ့ရောတော့တော့တီဗီမျက်ချောက်ရောကပျောက်သွားတယ်ဒီလိုပဲပျောက်လိုက်တာတကယ်ကလေးယောက်ဆုံးပျောက်နောက်ကလာတယ်လေပျောက်ရှိကလာတယ်လေပျောက်တောင်းကလူကလာတယ်လေပျောက်ပျောက်တတိယပုဂ္ဂိုလ်ကတော့ပေါက်ပင်နေဒီလိုလေအောင်ကြီးသီးနေတော့ပေါက်သားခုတ်ပြီးယူခဲ့ရတယ်နော်အဲ့ဒီပေါက်သားကရိုးသုံးမတစ်ခွက်တင်ကျိုးတဲ့ရေနဲ့ဆရာကြီးပေးတဲ့ဆင်းနဲ့ရောတော့လိုက်တာပျောက်သွားတယ်သရုပ်ဓာပုဂ္ဂိုလ်ကတော့ပောက်ပင်ကအရွတ်တွေဖားပြီးအသီးတွေဘာမှမရှိတဲ့အချိန်ညောင်ငင်လိုဝိုင်းအုပ်နေတဲ့အချိန်မှာဒီသားသွားခုတ်ပြီးဒီမြေဒီသားကိုကျူးကျူးပြီးဒီရင်နဲ့ဆရာကြီးပြေးတဲ့ချင်းနဲ့တောက်ပြီးပျောက်ပါတယ်သူတို့ပောက်ပင်တွေ့တဲ့အခါချင်းကအချိန်ကာလမတူကြဘူးပထမပုဂ္ဂိုလ်ကဒကာဓမ္မတို့အရွတ်ချတုံးသွားတွေ့ဒုတိယပုဂ္ဂိုလ်ကအပွင့်လုံးသွားတွေ့တတိယပုဂ္ဂိုလ်ကတော့အသီးသီးတို့သရုပ်ဓာပုဂ္ဂိုလ်အသီးတွေတုံးပြီးအရွက်ဖားတဲ့အချိန်မှာတွေ့ပုံရင်တူကြရဲ့ဆိုတော့ပေါက်ပင်တော့အတူတူပဲတွေ့ပုံကမတူတာအပင်ကတော့ဖြင့်ပေါက်ပင်ကြီးပဲဆိုတာသိကြပါလားအဲ့ဒီလိုပဲကွာတဲ့မင်းကလည်းမြည်တဲ့တောသားတယောက်ကမြစ်လျှောက်ဆွဲပြီးဒီကလာလာတော့ဒီလေးယောက်ပျောက်တာမြင်းနန်းနဲ့ဆရာကြီးစီကိုသူသွားတယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိပါတယ်ဗျာအခုပေးစမ်းပါဦးခင်ကုပေးတာပေါ့ကွာဟောဒီငါစေတီစေယူသွားကွာအဲ့ဒါပေါက်သားကြိုပြီးအဲ့ဒီအရင်နဲ့ပေါက်ကွာလို့ပြောလိုက်ပါကျွန်တော်ပေါက်သားနားမလဲဘူးနားမလဲလို့ရှင်ဟောလေးယောက်တောင်ကွာပြောင်းနေပြီသွားမေးဆိုတော့ပထမပုဂ္ဂိုလ်သွားမေးလိုက်ပထမပုဂ္ဂိုလ်သွားမေးလိုက်ပါလေဥဝါယခင်ဗျားပေါက်သားကိုခင်ဗျားသိတယ်လို့ပြောပါလေကျုပ်ရှင်းရှင်းလင်းလင်းလေးပြောစမ်းပါကျုပ်လည်းဒီယောဂဆွဲလို့ဒီပေါက်သားအရေးကြိုပြီးသွားမှာလည်းဖြစ်နေလို့ကျုပ်ပြောပါဆိုတော့ဟိုဘုက္ကောပေါက်သွားတော်တယ်သွားရှာကွာပေါက်ပင်ဆိုတာမေးလောင်ငုတ်လို့ပဲဆိုတော့ဒကာဓမ္မတို့ဘာနဲ့တူတယ်ဟောမေးလောင်ငုတ်လို့ဆိုတော့ချင်းကျဲပြေမရှိတဲ့ပင်ကသေးနေဖြစ်မတော့ဘူးမပြောက်ချင်နေပြီကြီးကုသရှင်ရှာရှိတာသဘောကျအရှိသွားငွေရမယ်သိရသားနဲ့ပဲရှိနတ်တိုက်ထားတယ်ဆိုမသွားပဲနေတယ်လို့နဲ့တူနေတာပေါ့ကုသရှင်တည့်ရှုပ်ပါလားနင်းနေပြသရာဖြစ်နေတယ်ငွေတောင်ပွားမယူသေးဘူးဆိုတော့လက်ဖြင့်ဆုံးကျင်လို့နဲ့တူခဲ့သွားကုရုဇင်အသိရှုပ်ပါတယ်ဆိုတာသဘောပါကြအဲ့ဒီလိုလဲရှုပ်ပြီးဒီကလာမနေကြပါနဲ့ဆိုတော့ကုရုဇင်ကအမတန်မှဘုနမိတ်လိုက်ဒီလောကီလိုက်နေဒိဋ္ဌိပတ်တွေကအတော်သာနံတော်ဥက္ကမောကြောက်เสียသိတ်ကောင်းတယ်နော်ပြီးတော့သက်ကြီးစကားသက်ငယ်ကြမဟုတ်တာတွေကလည်းတချို့ပါနေတာတွေကတဘုံကြီးရှိတယ်မရှိပဲဘူးလားဗျာကဲအဲ့ဒါတွေကိုလည်းရှောင်ပြီးဒီကလာသူတော်ကောင်းလို့လုတ်တဲ့နေဟာမင်္ဂလာရှိတဲ့နေလို့သာမှတ်ကြသူတော်ကောင်းလို့လုတ်တဲ့နေဟာအဲသူနဲ့ခတ်တန်သူမင်္ဂလာဆိုကောင်းကောင်းနဲ့ခတ်ကောင်းကောင်းမင်္ဂလာနဲ့ဂျုံတဲ့နေဟာခမားတို့သူတော်ကောင်းစလုတ်တဲ့ချိန်ဟာဖြင့်ပြသရာသောရဲ့ရစာသောရက်ပုတ်သောရက်ကန်းသောရွေးမနေနဲ့ဩမင်္ဂလာရှိတဲ့နေပဲသူတော်ကောင်းယရနာဝင်တဲ့နေပဲမှတ်လိုက်နေရွေးရက်ရွေးမနေကြပါနဲ့လို့ပြောလိုက်နော်ရွေးနေလို့ရှိရင်ခင်ဗျားတို့ဥပဒနာရှိမှတောင်ရေရွေးနေမှဆိုရင်ဖြင့်နောက်ကုန်ရတပါမှအာထုတော်မယ်ဆိုတော့ဒီကြမသိနိုင်ဘူးအဲ့ဒါရေရွေးမှုကြောင့်အန္တရာယ်ဖြစ်သွားတာဒါကြောင့်ငဃာရမတွေဘာမှရွေးမနေနဲ့သူတော်ကောင်းလို့လုပ်တဲ့အချိန်ဟာယရနာဝင်တဲ့အချိန်သာမှတ်ပြီတော့မင်္ဂလာရှိတဲ့အချိန်ကိုကဲဒါပြန်မိဘလို့ကျွေးတာတောင်ဘုရားခင်ကလုံးကျွေးတဲ့အချိန်မင်္ဂလာအချိန်กว่าလို့မဟုတ်ဘူးပြကြရရရပါသေးလားမပါပါဘူးဗျတခါတော့ဒါနိသဓမ္မစရိယဆိုတာအလူပေးတဲ့နေရာပါနေတယ်ပြကြရနေပေးလဲဒါနိသဓမ္မစရိယပဲရရဇာနေပေးရောရပုတ်ရကန်းနေနေပေးရောဣဒ္ဓမင်္ဂလာမုဒ္ဓမာလို့ခရားဟောတယ်ဒီမှာအင်္ဏမြတ်တဲ့မင်္ဂလာလို့ဟောထားတော့ပြကြရနေသူလဲမြတ်တယ်ဟောတာခင်ဗျားတို့ပြဿနာနေကြလို့ရှင်ဘာဖြစ်အောင်တော့မလိုလိုဒီလိုဖြစ်နေတာခင်ဗျားတို့ကသူများပြောတာညာသူများပါးစပ်ကိုလမ်းဆုံးနေတဲ့အတိတ်ပဲဟာလဲကိုယ့်လက်တွေဆုံးရှုံးကြီးဖြစ်မဖြစ်ပေဘူးလားအေးအဲ့ဒီလိုကုသိုလ်ရှင်ရှာရှည်တယ်ဆိုတာလေးစက်မိလို့ပြောပါတယ်နောက်ရှည်ကြအောင်မလားခင်ဗျားတို့အေးအိမ်ကြမှရှည်ကြနော်ဒီကြောင့်ဒီနေရာရှည်လို့တော့မဖြစ်ဘူးအင်းကြတာမဟုတ်ဘူးသတိစကားသင်ခဲ့ကြလောကီတရဟုတ်ပြီရှိမဟုတ်ပြီရှိအကုန်ပဲလည်းဘယ်ဟုတ်မလဲအမိမကအော်လိုက်ယောက်ျားကယောင်ချာချန်လဲဆိုအေးဟုတ်တော့မဲဆိုပြီးဒီကလာတော်ရကြကြလို့ရှိရင်ဖြင့်မဟုတ်တာတွေပါလာတတ်တယ်ဥက္ကမောမပါပဲဘူးလား
မင်းတို့မသိပါဘူးဆိုပြီးယောက်ျားကတန်ခါရေကောင်းမရှိဘူးလားအဲ့ဒါတွေလည်းအများကြီးကြုံကြဆုံးကြတာပါတယ်ဆိုတာအဲ့ဒါဒိဋ္ဌိမဖြုတ်သေးလို့လာတာတွေနော်ဘယ်ကလာတာပါလဲအဲသက္ကာဒိဋ္ဌိမပြုတ်သေးရကလာတာဆိုတာရှင်းတ်ပလားခိုင်းတာပြန်ဘုရားဖခင်ကိုရမေကြီးကပေါက်ပင်ဥမာနဲ့ပြလိုက်တော့ဘယ်နဲ့ငါဒေါသကရွတ်ချတဲ့ချိန်သွားပြီးတကလားတယောက်ကပြောလိုက်တဲ့အခါသူဒီရွတ်ချတဲ့ပင်ကဖြင့်မိလောင်ငုံနဲ့တူတော့သူမတော့လို့ပါဘူးယောဂံပြောက်ချင်နေပါစီဆိုတဲ့ဥစ္စာလဲတော်တော်ဆိုးတယ်လူပဲကိလေသာယောဂပြောက်တဲ့ဥစ္စာအမှန်တော့မကောင်းဘူးလားကောင်းမယ်ကောင်းရတော့လေဒီနေ့တရားသွားထုတ်မယ်အိမ်ကနေပြီးစွန့်ပြီးအထုတ်တော့မယ်ဆိုတော့ရက်ကလေးများရွေးချင်ရသေးလားဟုတ်ကဲ့လားခင်ဗျမရွေးနဲ့တော့ဒကာရမတို့ရွေးမနေနဲ့ဒီလိုစိတ်အထုတ်ခြင်းတဲ့စိတ်ပေါ်လာတဲ့နေ့ဟာမင်္ဂလာရှိတဲ့နေ့မှာအဲ့ဒါသူနဲ့ခါတာသူမင်္ဂလာသူဘာဘာတာသူဥဋ္ဌိတံဆိုတဲ့ကောင်းသောထခြင်းကောင်းသောနှိုးခြင်းဟာဒါပါပဲသူခဏောတဲ့ကောင်းသောခဏလည်းအခုပေါ်လာတဲ့ခဏလေးကကောင်းတဲ့ခဏပါပဲလို့ဒီကြီးများမှာလာပါတဲ့သုတ္တနိဗ္ဗာန်မှာနော်ခိုင်းတာနဲ့ဥက္ကမောင်ဒီပုဂ္ဂိုလ်ကဒီပေါ့မြက်သွားပြီဒီပင်ကိုသူဘုဘုကိုပြောတဲ့အတိုင်းသူကယူခြင်းနဲ့စိတ်မျိုးရှိရလားရှိပါဘူးခါနဲ့ပရမပုဂ္ဂိုလ်သူသွားမေးတော့ပောက်ပင်ဟာကွာမိလောင်ငုံနဲ့တူတယ်ဆိုတာနဲ့သူစိတ်တဲ့တောက်ခြင်းနဲ့စိတ်ကိုပျောက်ထွက်တယ်ခင်များတို့ပောက်ပင်သေးတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်များရှိသေးတုံးဆိုတော့ဟိုနန်းရှိတယ်ကွာဆိုပြီးသွားတော့ခင်များကျုပ်ပောက်ရည်နဲ့တောက်အောင်မယ်ဆိုလို့ခင်များကလည်းပောက်ပင်သေးတယ်ဆိုလို့ကျုပ်ပောက်ပင်အကြောင်းပြောစမ်းပါဆိုတော့ပောက်ပင်ဆိုတာကွာနီးနေတဲ့ပင်တော့တယ်ကွာအဲ့ပင်လုံးနေနေပောက်ပင်လာမှโยเคดาคนงามมีหลอกมุ่งเนี่ยอกูတော့คนงามอเมอกูหนีဆိုတော့သူตันเนี่ยရှိตันเนี่ยရှိဒီလိုဖြစ်နေပြီဘုရုဇဉ်ยันဒီလိုဖြစ်နေပြီဆိုတာဥပမာအဖြစ်ဘုရားဟောလိုက်တာဥက္ကမောရိပ်မိဗလားဒါနဲ့သူဒီหนีဖြစ်နေတော့ယင်ပေါက်ပင်တယ်မတူဘူးဆိုသူစိတ်တယ်ตันเนี่ยရှင်းရလားမရှင်းတာလေခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ပြောစမ်းပါဦးဗျာဆိုတော့ဟိုတတ္တယပုဂ္ဂိုလ်ရှိသွားခိုင်းတော့တတ္တယပုဂ္ဂိုလ်ကသူနဲ့တွေ့တဲ့အခါကျတော့ကျုပ်ပေါက်ပင်အကြောင်းပြောစမ်းပါဗျာကျုပ်မလည်းဒီဝေဒနာနဲ့ပေါက်မြက်သွေးတော့မှာပေါက်မြက်ကိုပြုတ်ပောက်သွားမယ်ဆိုလို့ဆင်းနေရောမယ်ဆိုလို့ကျုပ်ဖြာပါတယ်အိုးပေါက်ပင်ဆိုတာကွာသံလေးကြည်ဓာတ်အိမ်ကြီးတယ်လို့တွေ့လောင်ကြီးသိနေတဲ့ပင်တွေ့ရင်ပေါက်ပင်သာမှဆိုတော့သူတွေ့ဘူးလားသူပြောတာဘယ်တော့ပေါက်ပင်ပြားသေးလားဒီဟာပေါက်ပင်ကြီးပဲမဟုတ်လားတဲ့အားလုံးဟုတ်ပါဘူးဩသူကလည်းရှုပ်နေတာဟိုပေါက်ပင်ကတော့ပေါက်ပင်ပဲမီးလောင်ထားတဲ့အရွက်ချနေတုန်းကလည်းပါပင်နော်အပွင့်နေပွင့်နေတုန်းအသီးတွေသီးနေတုန်းပေါက်ပင်ပါပဲဆိုတော့ဩပေါက်ပင်ဆိုတာမျိုးမျိုးကိုလို့သူစိတ်ထဲမှာသံသရာရှိနေဒါနဲ့ခင်ဗျားလို့ပေါက်ပင်သီးတဲ့ပုဂ္ဂိုလ်ဘယ်နှများရှိသေးတုန်းဆိုတော့ဘုက္ကမုံသွားလို့ပြီးကြမရှိပါဘူးသွားလို့ကိုမပြီးတော့ဒါဆိုလေးခေါက်ပြအောင်တော့သွားပြရစီဦးဗျာဖခင်ကလည်းလေးခေါက်ဟောထားတာပေါ့ဒါနဲ့နိုင်စိတ်တော်မှလည်းစိုးရသေးတယ်ဒကာဓမ္မတို့ဒီလိုသွားတော့ခင်ဗျားတို့ပေါ့ပင်သိတဲ့ပုဂ္ဂိုလ်ရှိရပါဟိုနားမှာဆိုပြီးသွားပြန်တော့ယာယီကျုပ်ကလည်းမြေချောက်ပြီပြီဆွဲနေတဲ့အတွက်ပေါ့မြင်တဲ့သပေါ့သားကိုကြိုပြီးတော့ရမယ်ဆိုလို့ကျုပ်ပေါ့ပင်အကြောင်းသိကြတယ်ခင်ဗျားလည်းသိတယ်လို့ကြံဘေးကပုဂ္ဂိုလ်တွေကပြောကြတယ်အပေါ့ပင်ပြောစမ်းအောင်ခင်ဗျားမြင်မှုတဲ့အတိုင်းဆိုတော့ပေါ့ပင်ဆိုတာကွာအရွက်တွေဖားဖားခြင်းနဲ့ညောင်မင်ဝိုင်းကြီးလိုနေတယ်ဘွားကြသွားတယ်ဘွားကြအရွက်ဖားတော့ဘွားတွေ့ဒါနဲ့ဘုရုဇင်ရမှာဒီခုနကပြောခဲ့တဲ့ယောဂတဲ့မှာတကဝရေပေါ့မြေရသေးရဲ့လားမရပါဘူး။အဲ့တော့မင်းဟာလည်းအဲ့ဒီလိုဖြစ်နေပြီกว่าတယ်စင်စစ်တော့ဖြစ်ရင်ဟိုရန်တကြီးလေးပါဟောတာဟာပေါ့ပင်တစ်ခုလည်းဖြစ်ပြပြောတာရိပ်ပြီဗလားပါတယ်တော့အဲပေါ့ပင်တစ်ခုလည်းပဲတဲ့ရုပ်ရှုလည်းဖြစ်ပြမြင်မှုရေးကြည့်တယ်အာရဏ6ပါးရှုလည်းပါမြင်မှုရေးကြည့်တယ်ကဲခန္ဓာ၅ပါးရှုပြန်တော့သဘောပါဓာတ်၄ပါးရှုပြန်တော့ကဲနောက်ဆုံးပုဂ္ဂိုလ်ကတော့ဖြစ်ပျက်ကိုတည့်ရဲ့ဟောချနောက်ဆုံးပုဂ္ဂိုလ်ကတော့ဘယ်လိုဟောလိုက်ပါလဲအဲဒီပုဂ္ဂိုလ်ပြောတဲ့တရားမလဲအာလုံးတရားနာတဲ့ပုဂ္ဂိုလ်တွေစကားမကုန်သေးဘူးလားအဲ့ဒါမင်းကသာပေါက်ပင်ရှာသလိုရှာနေတာကွာတဲ့စင်စစ်ကဖြင့်မင်းရှာတာဟိုဘုပုဂ္ဂိုလ်ကလည်းသူကဒကာရမတို့6ပါးနဲ့တက်လာလို့နိဗ္ဗာန်မြင်တာပဲပထမပုဂ္ဂိုလ်ကဒုတိယပုဂ္ဂိုလ်ကခန္ဓာ5ပါးဖြစ်ဖြစ်အဆုံးမှာနိဗ္ဗာန်မြင်တယ်တတိယပုဂ္ဂိုလ်ကလည်းဓာတ်4ပါးအဆုံးမှာသရုတ်တပုဂ္ဂိုလ်ကဖြစ်ဖြစ်အဆုံးမှာ
နိဗ္ဗာန်မြင်တယ်ဆိုတာသဘောကျ။အဲ့ဒါကြောင့်တရားဓမ္မတို့သုံးအောင်လိုက်လို့ရှိရင်ဖြင့်ဖြစ်ပြည့်သုံးအောင်လိုက်လို့ရှိရင်ဖြင့်အားလုံးတရားဓမ္မတွေဖြစ်ပြည့်သုံးမှာနိဗ္ဗာန်ပဲ။မှန်ပါဗျာ။ကိုယ်ခန္ဓာကြီးလည်းဘာတွေရှိနေလဲ။ရှိနေပါဗျာ။ယောက်ျားလည်းဘာရှိတယ်။ရှိနေပါဗျာ။ကလေးကိုရှိနေပါဗျာ။အဲအပြူရွယ်လေးတွေမှာရှိနေပါဗျာ။အဖွားကြီးဖိုးကြီးတွေမှာရှိနေပါဗျာ။ဒေဂန်ကြီးတွေမှာရှိနေပါဗျာ။ဘာသူသိကိုရှိတာကိုရှိ ਉਹ မပေါ့ပင်ကြီးပဲမဟုတ်လားမှန်ပါဘူး။ဟိုဦးရာနဲ့ပေါ့ဦးရာနဲ့ပဲကျက်တယ်မရှိဘူးလို့လုံနေလို့မလို့ဘူး။ငငယ်လေးမို့လဲကျက်တယ်မရှိဘူးလို့လုံနေဖို့မလို့ပါဘူး။ခဏငါတိုင်းမှာပဲဘုရားရှင်ရန်ရှာရှည်လို့ရှင်းမနေပဲနဲ့ဘုရားကဟေးဘုရားရှင်ရန်မင်းတွေကလို့ရှင်ဖြစ်ဖြစ်ပြည့်ရှုဆိုတဲ့အဓိပ္ပာယ်ပြောလိုက်ပါတယ်။မှန်ပါဘူး။သဘောကျ။ဘာရှုရမလဲ။ရှင်းကြပြီနော်။ဒဂရမတွေလက်ခံထားမှာပါပါလေအဲဝေဒနာရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှာရမှာလဲစိတ်ရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှာရမှာလဲရုပ်ရှုဆိုတဲ့ပုဂ္ဂိုလ်ကိုအဲသင်္ညာသင်္ခါရဆိုတဲ့ဓမ္မာနုပါဒနာရှုဆိုတဲ့ပုဂ္ဂိုလ်ကိုသစ္စာရှုဆိုတဲ့ပုဂ္ဂိုလ်ကိုဖြစ်ပြတွေ့အောင်ရှာရမှာပဲသစ္စာဖြစ်ပြသစ္စာပဲအဲ့တော့ဒဂရမတို့တရားဟာတခါတည်းဟောဒီတလုံးတွေ့ကိုအရေးကြီးတာပါလားဆိုတာပေါ့ခွင်းကဒကာဓမ္မတွေသိတဲ့တင်ဖယောင်းဥမပေးလိုက်တာဥက္ကမောင်တဲကောင်းမိလောင်ငုံနေတူတဲ့ဘင်ကအသားယူပြီးကြိုပြီးတော့ပြောင်းပါနီးနေတဲ့ဘင်ကအသားယူပြီးကြိုတော့ရင်ရောအဲပန်ရဲလို့တွဲလောင်ကြီးသိနေတဲ့ပေါ့ပင်ကနေပြီးအသားယူပြီးကြိုတော့ကောအဲကြိုတော့ရင်ပြောင်းပါပြီဒီမှာလည်းဖြစ်ပြည့်ရွှင်နိဗ္ဗာန်ရောက်ပါပဲသဘောပါကြဖြစ်ဖြစ်ရှင်ရင်သဘောကြဗလားအဲ့ဒါလေးဘုန်းကြီးကဒကာဓမ္မတွေဘုရားသခင်ကိုရမကြီးကလည်းမင်းကပေါက်ပင်ရှာတဲ့ပုဂ္ဂိုလ်လူဖြစ်နေပြီမင်းကမသိတာစင်စစ်ဟိုကိုယ်တော်ကြီးပြောတာကတော့ဖြစ်သူတို့နှလုံးသွင်းတိုင်းသူတို့ပြောတာဖြစ်လေသောကြောင့်ဒကာဓမ္မတွေအပန်းကြီးပဲတဲ့သူတို့နှလုံးသွင်းတိုင်းသူတို့ပြောတဲ့သူတို့ကျင့်စဉ်တိုင်းသူတို့ပြောတော့ဖြစ်ပြမှာလမ်းဆုံးပြီးအမှန်လေးကြီးမရောက်ကြဘူးလားဒါပြန်ဘယ်ရဟန္တာပြောတာကမှားသေးတယ်မှန်ပါဗျာ။ဒါအာဏာ၆ပါးဖြစ်ပြမြင်နိဗ္ဗာန်ရောက်ပါလေ။သဘောကျ။ငကန္နာ၅ပါးဖြစ်ပြမြင်နိဗ္ဗာန်ရောက်ပါလေ။ဓာ၄ပါးဖြစ်ပြမြင်နိဗ္ဗာန်ရောက်ပါလေ။အလုံးစုံသောတရားတွေဖြစ်ပြမြင်နိဗ္ဗာန်ရောက်ပါလေ။ဘုရားဓမ္မတို့ဒီပေါက်သားကြီးပဲမကြဘူးလား။ကိုယ်နေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလား။မှန်ပါဗျာ။အယုတ်ချနေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလား။မှန်ပါဗျာ။အသီးသီးနေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလား။မှန်ပါဗျာ။အယူဖားနေတော့မို့ပေါက်သားမဟုတ်ဘူးလို့ဆိုမလားမှန်ပါဘူးပေါက်သားတစ်ခုသာအဓိကထားပါမှန်ပါဘူးဒါပြင်မိလောင်ငုပ်ကြီးနေတာကိုလည်းဥက္ကမောင်းဒီကမထားပါနဲ့မှန်ပါဘူးနီးနေတာလဲမှန်ပါဘူးအဲတန်ရလို့သီးနေတာလေကိုမှန်ပါဘူးမထားပါနဲ့အယူဖားကြီးနေနေတာကိုတော့မှန်ပါဘူးမထားပါနဲ့ဒီအသားထဲမှာရှိတဲ့ဩဇာကိုရဖို့အရေးကြီးပါတယ်မှန်ပါဘူးအသားခုတ်ပြီးရကျွေလိုက်တဲ့အခါဒီထဲမှာရှိစေဩဇာတွေကျွတ်တော့ထုတ်ယူနိုင်ဖို့အရေးကြီးတယ်ဒီမလဲ6ပါးရှုလဲဖြစ်ပြအစီထုတ်อยู่ပါမှန်ပါဗျာ9ပါးရှုလဲသဘောကျ4ပါးရှုတော့2ပါးရှုတော့အဲ2ပါးရှုတော့ဖြစ်ပြအစီဆောင်ထုတ်เสียမလို့သူကဖြစ်ပြဟောထားပြီမှန်ပါဗျာသဘောကျဒါဖြင့်ဒီတရားတွေကနိဗ္ဗာန်မရောက်တဲ့တရားလို့ဆိုရရှိသေးရဲ့မှန်ပါဗျာဒါဖြင့်ဒကာဓမ္မတွေဟိုဘာမှရှုနေနဲ့ခန္ဓာရှုလဲနိဗ္ဗာန်ရောက်မှာပဲမှန်ပါဗျာအာယတနာရှုလဲကြိုက်ရှုလဲတို့တော့ဘယ်လိုမှရောက်မတော့လို့မဲတဲ့အခါကြလို့ရှင်ဖြစ်ဖြစ်ပြကြည့်အောင်အကုန်ဝင်မှရမယ်တပည့်ကြဖြစ်ပြကြည့်အောင်အကုန်ဝင်မှရမယ်ဖြစ်ပြမဝင်လို့ရှိရင်အဲဒကာဓမ္မတွေရှင်းမလားအဲ့တော့ဘုရားရှင်ကရှားသာရှင်းနေတဲ့လူရင်းဆိုင်ကသဘောပါဒါဖြင့်ဒကာဓမ္မတို့ဘာကိုကျွတ်တို့အဓိကထားမလဲဖြစ်ပြအဓိကထားလိမ့်မယ်ဆိုတာသိကြမလားဝေဒနာရှိတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှာရမလဲစိတ်ရှိတဲ့ပုဂ္ဂိုလ်လည်းသဘောပါဗလားဓာလေးပါရှိတဲ့ပုဂ္ဂိုလ်ရှင်းပြီနော်အဲ့တော့ဖြစ်ပြရှုလိုက်တဲ့အခါကျတော့ဖြစ်ပြမြင်တာသည်ယထာဘူတညာရှုပါများလားတော့ဖြစ်ပြမုံတော့ဘာညာခေါ်မလဲဟာဖြစ်ပြတဲ့ရှင်မတတ်နဲ့ဆုံးတော့ဘာညာခေါ်မလဲဒါဖြင့်ဖြစ်ပြမြင်ဘာညာခေါ်မလဲဖြစ်ပြမုံရင်ဖြစ်ပြအဆုံးသွားပြီဗျာရှုရင်းမှတ်တယ်အဲ့ဒီ
ဒီလမ်းနဲ့သာလိုက်မယ်ဆိုရင်တရားဓမ္မတို့သေသေးချာချာနိဗ္ဗာန်ကိုရပါတယ်။တေဂံဤမြဲကြရရှိသေးလား။ရှိပါဘူး။နိဗ္ဗာန်မြင်ပြီးတဲ့ပုဂ္ဂိုလ်ဒီလေးကလောက်မြင်တယ်ဆိုရင်နောက်ခန္ဓာရမရခြင်းကြောင့်လေနောက်ခန္ဓာမဖြစ်ခြင်းသည်ဒုက္ခပဲဆိုတဲ့စီကောမရောက်ဘူးလား။ရှိပါဘူး။ကဲသေလေသေတဲ့ဒီလိုရပြီးတဲ့ပုဂ္ဂိုလ်ကျတော့တရားဓမ္မတို့မြဲကြီးငယ်ရောရှိပါဘူး။နောက်ဒုက္ခရောရှိပါဘူး။နေကြီးငယ်လည်းမကြရနောက်ဒုက္ခလည်းမရရဆိုတော့ဖြင့်ဩဒီဖြစ်ပြတလုံးကိုငါတို့အဆုံးလိုက်မှသာရင်ကိစ္စပြီးမယ်ဆိုတာယနေ့သဘောကျရှင်းပြီနော်နောက်ပြန်ကြတော့ဖြစ်ပြသေးသေးချာချာလိုက်ပုံနဲ့တော့ပြအောင်မယ်ယနေ့နိုင်ရှိပြီ